aku lolo de da na la bo no di ka yai phu wa ro di ka twet be stand my chain ni pi tha de di cha de ma ro pwe tat da myo law be ni ma lo phit twa ma ba ha stella 7 ne ya ro ni ma ro aku di ni ma miss ya bi de ya ni ma ro 3 net sa chou chout tha de bo no di cha de ma anu pinya lou ngan ni di stella 7 lou de ha de ro pyan ha de ro ni ma da tu tu paw myo lou twa bo no ni ma a ni ne so no da di 3 net ko anu pinya lou ngan ni da shao ho ဒီချာအချိန်ပေးပြီးလောက်သွားမှာပေါ့မဟုတ်ဒီချက်မှန်ကန်တယ်လို့ပြောလို့ရပါတယ်ညီမဟိုပေါ့နော်ဟိုဒီဒီ organization မှာပြိုင်မိရလဲညီမကန်ကောင်းတယ်လို့ပြောရမယ်ဒီ organization နဲ့ဟိုဆက်ပြီးတော့ဒီဟိုစာချုပ်တွေချုပ်ဖြစ်လို့လဲအမှုပညာလုပ်တွေကိုဆက်ပြီးတော့လုပ်ဖြစ်တာပေါ့နော်တခြား organization နဲ့ဆိုရင်တော့မသေးချာဘူးပေါ့နော်ပြီးတော့ဟိုဟိုဘယ်လို fair ဖြစ်တယ်ညီမတို့လည်းအဓိကစောင့်ရှောက်မှုအပြည့်အဝပေးနိုင်တယ်ညီမတို့ကဒါဟိုနေရလာတဲ့သူတွေဖြစ်တဲ့အတွက်ဟိုရန်ကုန်မှာဒီအမှုပညာလှုပ်ရှားမှုတွေလုပ်ဖို့ဆိုတာတကယ်ကိုယုံကြည်စိတ်ချရတဲ့ဟိုဝင်းကျင်ပေါ့ပတ်ဝန်းကျင်တစ်ခုဖြစ်ဖို့ပို့ပြီးတော့လိုအပ်တယ်ပေါ့နော်အဲ့ဒီမှာဆိုရင်ဒါညီမတို့အတွက်ကဒီဒီ organization တစ်ခုနဲ့လှုပ်ရတာဖြစ်တဲ့အတွက်ကိုယ်တော့အဓိကတော့တခြားဟာတွေဟိုဘာမှမစဉ်းစားနိုင်တော့ညီမရဲ့ဒီ main key တယောက်တည်းလုံခြုံစိတ်ချမှုရှိရတယ်အဲပြီးရင်ဟိုကိုယ့်ရဲ့ဒီအမှုပညာလုပ်ငန်းလေးကိုလည်းဒါတေချာအချိန်ပေးပြီးတော့လုပ်သွားနိုင်တယ်ပေါ့နော်အဲ့ဒီအတွက်ညီမတော့ဟိုသဘောကျပါတယ်ဟုတ်ပြေပါတယ်မအပြင်ရုပ်ရှင်ကားကြီးတွေရိုက်လို့ရှိရင်လည်းဒါဟိုပေါ့ဟိုဟို season ဟို organization ဘက်ကလည်းလိုအပ်တာတွေဒီဥပစာပိုင်းနဲ့ပတ်သက်တာတွေရောသူတို့ဟို idea တွေပေးတယ်ဟိုဘယ်လိုလေးနဲ့ဘယ်လိုလေးနဲ့လိုက်မယ်အဲ့လိုအကုန် season ပေးပါတယ်ဟုတ်ကောင်းမှုဘာမှမရှိပါဘူး အခုကတော့ဒီတိုင်းဘာမှမရှိပါဘူးအခုနောက်တော့နင်းစီပန်လေးဟိုပန်ရင်းနဲ့ဟိုဟာပေါ့နော်စဉ်းစားမိရအဲနင်းစီပန်လေးတော်တော်လာပဲလို့ဘယ်လိုလိုက်နေရရင်ပန်လေးပါလေးရရင်ကောင်းပါပဲလို့ဆိုတာညီမလေးကိုပြောနေယူစားထားဖို့လို့နေတင်းနေဆိုစနေဟာငငယ်တော့ဆိုအဲ့လိုတငယ်ချင်းတွေဘာတွေကကြွေးရမျိုးတွေရှိရဲအဲဒါအရန်အဲ့လိုမျိုးလေငငယ်ကအဲ့လိုအရန် popular ဖြစ်တဲ့အထဲမှာမပါဘူးအဲ့လိုမျိုးအဲအေးစစ်စစ်ပဲနေရဆိုတော့အရန်အဲ့လိုမျိုးဟို chocolate တွေပုံနေအောင်ရအဲ့လိုပန်းစည်းတွေနောက်ကလိုက်ပေးအဲ့လိုမျိုးမရှိပါဘူးဟုတ်ကဲ့ချင်းတွေဘာငငယ်ကအဲ့လိုလိုက်ပေးဖြစ်တယ် chocolate တွေလိုက်ကြွေးရဲဘာလို့မှမပေးချင်နေငါတို့ဘာငါတို့စားကြမယ်ဆိုပြီးတော့အဲ့လိုမျိုးတခါလေအဲ့လိုလှုပ်စားတယ်ပြီးတော့ chocolate cake တွေပါတယ်စားတယ်အဲ့လိုအချိန်ဆိုဟုတ်အချစ်ကိုလား လောလောဆယ်တော့ဒီအချစ်နဲ့ပတ်သက်ရင်တော့ဘာမှတိတ်ပြီးတော့ပြောစရာမျိုးအဓိကလေဟိုဟိုနည်းနည်းရင့်ကြလာမျိုးလဲပါမယ်ပေါ့နော်ဟိုပြီးတော့အခုကဟိုအမှုပညာလုပ်လဲလုပ်နေတယ်ဒီကိုယ့်အတွက်အောင်မြင်မှုကိုပဲစူးစမ်းဖို့စိတ်ကပိုရောက်နေရောဒီအချစ်ရင်းနဲ့ပတ်သက်ရင်တိတ်ပြီးတော့ဟိုလေလေအဲ့လိုမျိုးအများကြီးတွေမတွေးနိုင်သေးဘူးဖြစ်နေတခါလေအကိုကိုမချစ်တတ်တော့ဘူးလို့တောင်ချင်းနေအဲ့လိုမျိုးပေါ့နော်ပြီးရင်ဒီအမှုပညာလောကရဲ့ရောက်လာရင်မိမတရားအနေနဲ့ကြတော့အချစ်နဲ့ပတ်သက်ရင်ပို့ပြီးတော့တတိထားရတယ်ပို့ပြီးတော့လဲဟိုပေါ့နော်ကိုဟိုကိုရဲ့ပုံစံမှန်ကိုတိဟိုတိဖို့ပေါ့နော်တိမြင်နိုင်တဲ့လူတယောက်ဖြစ်ဖို့လဲလိုတယ်ပေါ့နော်အဲ့လိုမျိုးတွေအများကြီးဒါဟိုအမှုပညာရှင်တယောက်ဖြစ်သွားတဲ့အတွက်အချစ်စစ်ဆိုတဲ့စကားနဲ့ကတော်တော်ဟိုဝေးกว่าသွားတယ်လို့ခံစားရတယ်ကိုကကိုဟုတ်လေဆိုမြင်ကတ်တယ်ဒီလားအဖေရခံစားချက်ပေါ့နော်တခါလေးအဲ့လိုချစ်စရာကောင်းတဲ့ဟာမျိုးလေးတွေ့ရင်လည်းအားကြရဩငါလှဲလူလေးလှုပ်ချင်လိုက်တာပေါ့နော်ကောင်းလေးချောချောလေးနဲ့တော့ဘယ်ဟိုဘာလဲခီးတွေသွားတာမျိုးရိုရာလေးအဲ့လိုမျိုးလေးဆိုရင်တော့သဘောကျရတယ်အားကြရတယ်တခါလေးကျတော့လည်းတော့လှုပ်စီဘောပဲဖြစ်လဲငါနှမမဆိုင်တာဆိုအဲ့လိုရောတခါလေးအမြင်ကပ်လိုက်တယ်အဓိကအဲ့လိုတငယ်ချင်းအရင်နေဆိုလို့ရှိရင်အဲ့လိုလာလို့အမြင်ကပ်လိုက်တယ်သူတို့အဲ့လိုအဲ့လိုတမန်သက်ယူတော့မဟုတ်ဒါပေမဲ့အဲ့နေဆိုဟုတ်တယ်ငြိမ်သွားတဲ့လူကဘယ်မှမသားတော့ဘူးအဲ့ဒီတက္ကသိုလ်တက်တုံးကဆိုလဲလို့ပဲအဲ့ဟိုညီမတို့တက္ကသိုလ်မှာဆိုရင်ပို့ပြီးတော့ဆိုရဲအဲ့လိုစိုက်ကလေးနေလေအင်ကြီးရောင်းတော့အဲ့ချိန်ဆိုရင်တကယ်ဩလမ်းမပေါ်မှာလေအဲ့လိုရုပ်ကလေးတွေပိုက်ပြီးတော့ပန်းစည်းတွေရုပ်တွေနဲ့အင်ကြီးစင်တူလေးနဲ့လုံးဝအဲ့နေဆိုရောင်းပြီးတစ်ခေါက်ရောင်းပြီးအပြင်ထွက်တာလေလုံးဝမျက်စိရှေ့မှာဘယ်တော့တော့အတွဲတွေကြီးပဲဆိုတာနောက်ဆိုမသွားတော့ဒါဟိုပေါ့နော်ဘူးမမကြွေးရင်လည်းဒါအခုချစ်တဲ့ပြိတ္တတွေကကြွေးလို့ရပါတယ်လို့ပြိတ္တတွေရဲ့ချောကလက်တွေကိုလည်းမျောနေပါမယ်လို့ပန်းစည်းတွေကိုလည်းမျောနေပါမယ်လို့